ကရင်ပြည်နယ်နဲ့မွန်ပြည်နယ်စပ်ဒုံသမီးတရာရှိစစ်ဆေးဂိတ်နှစ်ခုတိုက်ခိုက်ခံရတဲ့ဖြစ်စဉ်အတွင်းစစ်ကောင်စီဘက်ကဒူရဲမှုအပါအဝင်၈ဦးသေဆုံးခဲ့တယ်လို့ KNU တထုံခရိုင်မိဖက်ရေးရကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌကတန်လွင်တိုင်းကိုပြောပါရယ်ဒုံသမီးတရာရှိရဲနဲ့စစ်တပ်ပူးပေါင်းစစ်ဆေးဂိတ်နှစ်ခုကိုပြီးခဲ့တဲ့ဇွန်တရက်နေ့မနက်ပိုင်း၆နာရီချိန်လောက်မှာကရင်မျိုးသားလူမျိုးရေးတပ်မတော် KNL PDF ပူးပေါင်းတပ်ဖွဲ့ကလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်တိုက်ခိုက်ခဲ့ပါရယ်နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီရဲတပ်ရင်း22ကဒူရဲမှုတိဟသောအပါအဝင်ရဲတပ်ဖွဲ့ဝင်9ဦးသေဆုံးခဲ့ပြီးစစ်တပ်ဘက်ကလည်းတပ်ချက်ကြီး2ဦးသေဆုံးခဲ့တယ်လို့ဒဏ်ရာရသူ10ဦးနီးပါးရှိခဲ့တယ်လို့ဆိုပါရယ်။ဒါအပြင်တိုက်ပွဲတွေအတွင်းစစ်ကောင်စီထံကနေဆက်လက်တနက်တလက်အပါအဝင်တနက်9လက်ဖုန်း2လုံး AKG 330တောင်းကြီပေါက်8ခုနဲ့ဆက်ဆက်ပစ္စည်းတွေတင်ဆက်ရမိခဲ့တယ်လို့သိရပါရယ်။တိုက်ခိုက်မှုဖြစ်စဉ်အတွင်း KNL ပူးပေါင်းတပ်ဖွဲ့ဘက်ကရဲဘော်2ဦးကြာဆုံးပြီး2ဦးမစိုးရိမ်တမ်းရရရှိခဲ့တယ်လို့ KNU တထုံခရိုင်မိဖက်ရေးရကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌကပြောပါရယ်။ဒုံသမီးတိုက်ပွဲမှာအရက်သား2ဦးသေဆုံးပြီး2ဦးတမ်းရရရှိသလိုဒူးရင်စိတ်ကြီးရွာကြီးလက်စေပေကန်းအပါအဝင်နေအိမ်နှလုံးထိခိုက်ပျက်စီးခဲ့ပါရယ်။ဒုံသမီးတိုက်ပွဲပြီးနောက်ဖအံတထုံကာလန်ကိုစစ်ကောင်စီဘက်ကလုံခြုံရေးတင်းကျပ်ထားပြီးလမ်းသွာလမ်းလာပြည်သူတွေကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေရှိနေရလို့ဒေသခံတွေထံကနေသိရပါဗျ။